ကျွန်တော်အချိန်တန်တို့မှအိမ်တော်မကြခဲ့ဘူးဆိုရင်ကျွန်တော်ရှာထားလိုက်မြအားဒီအကုန်လုံးကိုကျွန်တော်မြေလေးတစ်ခုဝယ်မယ်ဘိုးဘွားကြီးအဆောက်မယ်ပြီးအမေလည်းနေကျွန်တော်လည်းနေကိုမွေးလေးတွေမှာလည်းအမေကိုလက်ဆောင်ပေးချင်တာနဲ့အာသူဘာလို့ကျင်လဲဆိုအမွေးလေးမတိုင်ခင်ကကြိုမေးကြတော့အမေကလို့အဲငါစိန်လက်ဆွေလေးအဲအဲ့လိုပေါ့နော်ဟိုဟာဝှချင်နေပေါ့စိန်လက်ဆွေလေးလိုချင်ဆိုအာကျွန်တော်စိန်လက်ဆွေလေးတောက်ဝယ်ပေးပြစ်တာဝမ်းသာတာပေါ့နော်ကို့အမေကကူဝယ်တန်ဖိုးနည်းတယ်များတယ်မဟုတ်ဘူးကို့အမေအတွက်ကိုမုတ်လေးတစ်ခုဝယ်ပေးလိုက်တယ်အာဥပမာတော့အေးတစ်ခါဝယ်တိုက်လိုက်ရင်လားကို့မြဟဲငါသားလေးငါသမီးလေးကျမမလေးစဉ်းစားမှစုတောင်းပေးရတယ် FPT ကကျွန်တော်တို့အာကဘာမှာဘာနဲ့မှလဲလို့မရတဲ့ PT အမျိုးအစားပေါ့နော်အမေကအမေတော့ပြတဲ့အမေတို့ရရန်ရှိတဲ့နော်အာနော်အမေနဲ့ပဲနှစ်ယောက်တည်းနေတယ်ဆိုတော့လေကို့မွေးလေးလေးမှလည်းအမေကိုလက်ဆောင်ပေးချင်တာနဲ့အာသူဘာလို့ကျင်လဲဆိုအမွေးလေးမတိုင်ခင်ကကြိုမေးကြတော့အမေကလို့အဲငါစိန်လက်ဆွေလေးအဲအဲ့လိုပေါ့နော်ဟိုဟာဝှချင်နေပေါ့စိန်လက်ဆွေလေးလိုချင်ဆိုအာကျွန်တော်အဲ့ဒါလေးကိုစိန်လက်ဆွေလေးတောက်ဝယ်ပေးပြစ်တာသူကဟာကြားရဲ့ PD တွေအောင်လိုလေးရှိတယ်ဒီကသူအဲ့လိုဝှင်းနေမှာသူကမေးဆရာမတောင်းဝယ်တဲ့အမေကိုပြန်ပြီးတော့ပြစ်ပြီးပြရတယ်အဲ့အားလေဟိုဘယ်လိုပြော PT မဖြစ်အောင်တာသမီးရိုင်းဖြစ်တဲ့ PT ပါပဲဝမ်းသာတာပေါ့နော်ကို့အမေကကိုဝဲတန်ဖိုးနည်းတယ်များတယ်မဟုတ်ဘူးအဲ့လိုဒီစိန်လက်စွမမဟုတ်ကို့အမေအတွက်ကိုမုတ်လေးတစ်ခုဝယ်ပေးလိုက်တယ်အာဥပမာတော့အေးတစ်ခွက်ဝယ်တိုက်လိုက်ရင်လားကို့အမေဟဲငါသားလေးငါသမီးလေးကျမမလေးစဉ်းစားမှစုတောင်းပေးရတယ် FPT ကကျွန်တော်တို့အာကဘာအောင်မှာဘာနဲ့မှလဲလို့မရတဲ့ PT အမျိုးအစားပေါ့နော်ကို့အမေပြီးတော့လေဒီအကျိုးကျေးဇူးတွေကလည်းအများကြီးအာပြန်ရတယ်ပေါ့အဲ့တော့ကျွန်တော်အမြဲတမ်းစတက်လေးတင်နေတော့တာသမီတိုင်းမိဘပေါ်ချစ်တက်ကြပါစေ။ဟိုကျွန်တော်တကယ်ပြောတာပါ။တချို့တာသမီတွေကြမိဘပေါ်ချစ်တယ်။ဒါပေမဲ့ချစ်ပေမဲ့ကိုမိဘကိုမတွေးပြတာတွေတိုင်နေနေပြီးမတွေးပြတာတွေရှိတယ်။တချို့ကြတယ်လေ။အာနိုင်ငံရဲ့ခြားရောက်နေတာအကြောင်းမျိုးကြောင့်နိုင်ငံရဲ့ရောက်နေတာရှိတယ်ပေါ့နော်။အဲနိုင်ငံရဲ့ခြားရောက်နေတော့ကိုမျိုးဗီဒီယိုကောလေးဖြစ်ဖြစ်အမေတွေကတော့အသက်ကြီးလာရင်ကျွန်တော်မြန်မာနိုင်ငံရဲ့အာပုံစံကအဲ့50 60လောက်ဖြစ်သွားပြီဆိုသူတို့ကသူတို့လူကြီးတွေတတ်မှတ်လိုက်ပြီးတော့လူကြီးစိတ်ရင်းဝင်သွားတယ်ပြီးတော့အမေရရဲ့အဲ့အချိန်မှာအရန်လုံးလေးဖြစ်တော့ထီးကြံသွားတယ်မိဘတွေကပေါ့နော်အဖေတွေမိတွေထီးကြံသွားတဲ့အချိန်မှာသူတို့ကစကားပြောဖို့မရှိဘူးသာသမီရရဲ့အဲ့အချိန်မှာဒီခေတ်ကာလကြီးမှာအလုံးလုံးမှကျွန်တော်ရှင်တန်ရက်တီတိုင်းရာဆိုတော့သာသမီတိုင်းရတယ်ကိုလုံးနဲ့ကိုမိသားစုနဲ့ကိုအလုံးတွေလုံးနေကြတော့စကားကြီးရင်သူတို့ကအမေအဖေကိုမချစ်ဘူးမို့ချစ်တယ်ဒါမေ့နေလားအာတို့ပြောလိုက်မှာအော်ငါအဖေငါအမေအဲ့တော့နိုင်ငံချင်းမှာလုံးလုံးလေးကသူအလုံးအမေအဖေသူအလုံးကိုစူးစမ်းလုပ်တယ်အမေအမေဘေးလိုချင်တာကတာသမီတွေရဲ့ထောက်ပံ့တဲ့ငွေတွေတာသမီတွေရဲ့ဝယ်ပေးတဲ့လက်ဆောင်တွေထက်တာသမီတွေကနေ့တိုင်းသူတို့ကိုဂယူဆိုင်တယ်ကဲလောက်တာကိုသူကလိုချင်တာအဲ့လားလေးကိုတာသမီတိုင်းကိုကျွန်တော်သိစေချင်တာအဲ့ဒီအတွက်ကျွန်တော်လည်းအမေကိုပြောပေါ့နော်တန်ဖိုးကြီးနာနေတာတဲ့ကိုကျွန်တော်ဒါလေးအဲ့လိုအမတ်တရားလုပ်ပေးတယ်သူ့အတွက်လည်းအမတ်တရားဖြစ်တယ်ပြီးတော့ကျွန်တော်မွေးနေ့မှာဘာလို့မှမခေါ်ဘဲနဲ့ကျွန်တော်အမေနဲ့ဟိုပေါ့နော်မေတ္တာမောဒီပရဟိတเจ้าမှာလှူပေးဖြစ်တယ်ပြီးတော့ကျွန်တော်အာဆုံးမသွားလဲကျွန်တော်ရဲ့အဖေကျွန်တော်အဖိုးအပွားအတွက်လည်းရည်စူးပြီးကျွန်တော်အဲ့ဒါအဲ့မှာအုတ်တိုင်းနေယူထားတယ်ပြီးတော့ကျွန်တော်ဒီတရင်တကြံတော့ကကြတော့လဲကျွန်တော်တို့အမေနဲ့ကျွန်တော်နှစ်တိုင်းလုပ်တယ်ဒါကတော့အလူလေးပေါ့ကျွန်တော်တပိုင်းတနားအလူလေးမုံလုံးရေးပေါ်ရေးလုပ်တယ်ဟိုဟာ70တိုင်းလုပ်တယ်ပြီးရင်ရက်ွက်တွေလိုက်ဝေးတယ်အမျိုးအိမ်လေးလိုက်ဝေးတယ်အဲ့ဒါပြန်ပြောရတယ်တကြံတိုင်းကျွန်တော်နဲ့ကျွန်တော်အမေအဲ့လိုလုပ်တယ်လူတယ်ပေါ့နော်ကျွန်တော်အဲ့လိုအမေကိုမိဝယ်ပြီးသူ့လိုလိုက်ဝယ်ပြီးလဲလိုက်လူတယ်ပြီးရင်ဒီနှစ်ဆန်တရားမှာကြာကျွန်တော်ဈေးထဲသွားပြီးတော့ဒီဟိုတော့ငားတွေပေါ့နော်ဈေးတွေကငားတွေဆိုသူတို့ရဲ့အသက်ဆုံးရှုံးတော့မယ်အဲ့ဒါကိုကျွန်တော်အလိုငားဟိုဟိုဟိုဟာငားတွေကိုဝယ်လိုက်တယ်ဝယ်ပြီးမှကျွန်တော်မြစ်ထဲမှာသတ်လွတ်ပေးလိုက်တယ်မြစ်ထဲသတ်လွတ်ပေးလိုက်တဲ့အချိန်မှာသူတို့ရဲ့မြစ်ထဲမှာလူလူလက်လက်ဟိုဖြစ်သွားအောင်ပေါ့နော်သူတို့ရည်တယ်ပဲဖြတ်တန်းတရားဆိုတော့နောက်ပြီးတော့ပြီးနေတဲ့ကိုယ်တူတာလေအခုတို့ရည်ကတော့ဒီလိုပဲကျွန်တော်စိတ်ကတမျိုးပြအဲ့အလိုတကူကိုကျွန်တော်အလိုစီစဉ်ပြီးမလို့အညာဘာလို့မှမသိတာကျွန်တော်ကစိတ်ထဲမှာဟိုနေ့ကဆိုရင်ညီလေး Facebook ကညီလေးဦးမျိုးပေါ့နော်သူကအလူတစ်ခုလေးတင်လာတယ်ရခိုင်မြေတောင်ကုတ်ရဲ့အဲရွာပေါ့နော်အဲရွာလေးမှာရေပြက်နေတယ်ကျွန်တော်ကဒီတိုင်းပဲကြည့်လိုက်ပြဒါပေမဲ့ကျွန်တော်စိတ်ထဲမှာဒုံနေဆိုသူကျွန်တော်ချက်ချင်းအညီလေးကိုချက်ချင်းမစင်ညာညီလေးဘလို့ဆိုကျွန်တော်ရေကားနဲ့စီးပြလိုက်တယ်အဓိကပြောချင်တာကျွန်တော်တို့အလူအကြောင်းပေါ့နော်ကျွန်တော်ဗုဒ္ဓဘာသာတွေအလူကကျွန်တော်တို့ဒီဘေဘာဝနာမှာမဆိုအလူဆိုတာအရင်မုံမြက်တယ်အဲ့တော့အလူကလူတက်ဖို့လည်းလိုတယ်အဲ့တော့ခုနလိုရောကျွန်တော်တို့ဒီကျွန်တော်ကြားဘူးတော့ကျွန်တော်ကြားဘူးတော့အလူတခုဆိုတာကိုချက်ချင်းစိတ်ဖြစ်ပြီးတော့ဒီစိတ်ပြက်ပြီးတော့လှူလိုက်တဲ့အလူကပို့ပြီးတော့ဟိုပို့ထိရောက်တယ်ဆိုတော့အဲ့လိုပဲကျွန်တော်အဲ့ညောင်ကျွန်တော်အမြဲတမ်းအလူဟာငါဒီနေရာမှာတွားလှူမယ်ဟိုနေရာမှာတွားလှူမှာကျွန်တော်မတွေးတော့ဘူးကျွန်တော်စိတ်ကူးပေါ့ရင်အဲ့လိုဒုံနဲ့ဆိုတာဒုံနဲ့လှူလိုက်တယ်အဲ့လိုမျိုးလမ်းမှာတွေးတယ်အပိုးကြီးဘွားကြီးတွေဆရာလေးတွေတန်ကားတွေအပိုးကြီးဘွားကြီးဆိုတော့ကျွန်တော်အဲ့လိုကားကိုရက်ကျွန်တော်ဖြတ်ရင်နဲ့ကားဖြတ်ရင်နဲ့စိတ်တမဟာကူကြီးနေဆိုကားကိုချက်ချင်းရက်လိုက်တယ်ပြီးရင်တွားပြီးတော့လှူလိုက်တယ်ဆိုတော့အမေဘ
့ထားရင်စဉ်းစားတာအများကြီးပါတယောက်ကိုယ့်ရဲ့ခြေရင်းအတွက်ကြတော့စဉ်းစားတော့တယ်နော်တိတ်တိတ်တော့မကြည့်သေးဘူးအရင်တော့တော့စဉ်းစားတာရှိတယ်အဲ့လိုများတယ်ပေါ့ဒါပေမဲ့နောက်ပိုင်းကျတော့ဗာတယ်ဆိုတော့ကျွန်တော်အရင်ကအမေကိုနှောက်ပြီးပြောတာအမေကအရင်စိတ်ပူတယ်အာငါဒါဘာဖြစ်လဲအဲ့ဒါကြီးကြည့်လို့အမေစိတ်မပူနဲ့ကျွန်တော်ပလန်ကကျွန်တော်အချိန်တန်တော့မှအိမ်တော်မကြခဲ့ဘူးဆိုရင်ကျွန်တော်ရှာထားနေမြအားဒီအကုန်လုံးကိုကျွန်တော်မြေလေးတစ်ခွက်ဝယ်မယ်ဘိုးဘွားဒါစောက်မယ်ပြီးအမေလည်းနေကျွန်တော်လည်းနေမယ်ကျွန်တော်အသက်ကြီးသွားတဲ့ဒီဘိုးဘွားတာမှနေမယ်ဆိုတော့ဒါကျွန်တော်ပလန်ပေါ့နော်အမေကတော့အမေရှိတယ်အမီရပေါ့ကိုအရင်တိတက်တဲ့အတွက်ပေါ့နော်ကိုကဘလက်အောင်ပီတိပီဖြစ်ရတယ်လူပြန်ခံတာလည်းပေါ့အဲ့ဒါပီတိဖြစ်ရတယ်ဆိုတော့အမေကသားအမေကိုချစ်တယ်အမေကသားကိုချစ်တယ်ဆိုရဲဥစ္စာကကျွန်တော်တို့ဒီမေတ္တာတရားကဘာနဲ့မှပြောလို့မရအောင်ပီတိဖြစ်တယ်လို့သူတို့ဆူတောင်းပေးတယ်ဆူတောင်းနေအားလုံးကလည်းကျွန်တော်တို့အတွက်အနေရကင်းတယ်အနေရကင်းတာရှိကင်းတယ်နောက်ကျွန်တော်တို့ကိုကျွန်တော်တို့ဘယ်လိုပြောမလဲဟိုချစ်စကားနဲ့ပြောမှာရှိပေါ့နော်ကာရလာပေါ့တခုဖြစ်မယ်ဆိုအန်ဒီရီတွေကိုကျွန်တော်တို့ကနည်းနည်းအမေအဖေရဲ့မေတ္တာနဲ့ကာစီထားရပေါ့ဟုတ်ကဲ့ချစ်တဲ့သားတယောက်နေလေအမေကိုလက်ဆောင်နေလေကာလာပြေးနေသူကဘာလို့ညှက်ထပ်ပြီးပေးချင်တာလဲဘာညှက်ထပ်လုပ်ပေးချင်တာလဲအမေဘာပဲပြောနော်အမေအဲ့လိုမျိုးဘာပဲလို့ကျွန်တော်ကဖြည့်ဆည်းပေးချင်တယ်ဘာဖြစ်လို့လဲဆိုတော့ဟိုအမေဆိုရင်အခုဒါအဖေမရှိတော့တာမှသူကတယောက်တည်းဆိုတော့ပို့ပြီးတော့အထီးကျန်တယ်ဆိုတော့ကျွန်တော်အမေကိုနဲ့ပဲနေတယ်ပြန်တူနေဆိုအဲ့လိုမုတ်တွေသွားစားတယ်အရင်တော့ဆိုသူအရင်တော့တက်အေးစီနေတာပေါ့အခုဆိုခေါ်တော့မုတ်တွေသွားစားတယ်ရှောက်သွားရတယ်ပြန်ကျွန်တော်ညီမရှိသွားလဲလေအဲ့လိုမျိုးတွေပေါ့ပြီးရင်ကျွန်တော်ခုနပြောရတော့ကျွန်တော်အမေရဲ့ဟိုးအရင်တော့အင်တာဗျူးဖြေတာပေါ့အမေရဲ့ဒီတမိန်လေးဆိုအားရင်အားလေးလို့ဟိုကကျွန်တော်အလျှော်ပေးဖြစ်တယ်အမေကိုအမေဒီနေ့တော့ကျွန်တော်တမိန်လျှော်ပေးမယ်အမေမလျှော်နဲ့ဦးတော့အဝိလျှော်ဆက်လည်းမထင်းနဲ့ကျွန်တော်လက်နဲ့လျှော်ပေးမယ်လက်နဲ့လျှော်ပေးခြင်းလို့သူကကျွန်တော်လျှော်ပေးဖြစ်တယ်ပြီးရင်အမေကြိုက်တဲ့မုတ်လေးဆိုအမေနဲ့ဝယ်တယ်ပြီးရင်ဟိုအကျင့်လူတယောက်ဆိုဥမာကျွန်တော်တို့အိမ်အားထားမနဲ့အိမ်အားထားအကျင့်ရှိတဲ့လူကဘလောက်ပဲအိမ်အားနောက်ကြကြမနဲ့6နိုင်ဆိုထားတယ်အဲ့ဒါအကျင့်ဘာလို့ကျွန်တော်လူတွေရဲ့အကျင့်ပေါ့နော်ဥမာအချိုးစားတာကြိုက်တဲ့လူကအချိုးပဲစားခြင်းတယ်အခါစားခြင်းတယ်စားတယ်အဲ့လိုပဲကျွန်တော်တို့တာသမီတွေရတယ်အမေအဖေကိုယူဆိုင်တဲ့အကျင့်လေးလုပ်လိုက်အဲ့တော့အဲ့လိုကျွန်တော်သူအပြင်သွားလို့စားသက်ဆိုင်တူကြီးရရင်ဟာအမေရားရောငါ့အမေကြိုက်တက်တာပဲဆိုကျွန်တော်ဝယ်သွားတယ်ကျွန်တော်တို့ဝယ်သွားတာဘာမှတန်ဖိုးမရှိဘူးဒါပေမဲ့အဲ့ပေးလိုက်တဲ့အချိန်မှာသူကအဲငါသားလေးကငါကြိုက်တာကိုသတိရတယ်အမျိုးကြီးကြမ်းမှာငါသားငါပြန်တော့သတိရတယ်ငါ့ကိုပေးတယ်ဆိုကျွန်တော်ရဲ့အဲ့ဒါပီတိပေါ့နော်ဟိုဘာရမဟုတ်ဟိုအများကြီးအလေးဟိုတကူးတကားလုပ်စရာမလိုဘူးအမေအဲငါစားခြင်းနဲ့သားဆိုင်ရောက်နေတယ်အမေအတွက်ဘာဝယ်ပေးရမလဲဘာစားခြင်းနဲ့အဲ့လိုလေသားသမီးတိုင်းမေးလိုက်ဘာပြောကိုပြီးပါဟဲ့ငါသားသမီးတွေကငါ့ကိုချစ်လိုက်တာဟုတ်ကျွန်တော်ပြောချင်တာကပတ်စံမဟုတ်ဘူးဂုံပကာသနာတွေမဟုတ်ဘူးခဲပေါ့နော်ခယူးဆိုင်မှုတွေမိဘကယူးဆိုင်လိုက်ရင်အရာအားလုံးကပျော်ရွှင်စရာကြီးပါအန်ဒီရလားအန်ဒီကအမြဲတမ်းပြောတယ်အမေကဩငါသားလေးအားတယ်ငါ့ကိုအရန်ကိုခယူးဆိုင်တယ်ရန်ချစ်တယ်နောက်မျိုးတွေကြားမှာလဲပြောတယ်အဲ့ဒါလဲကျွန်တော်ဟိုအရန်ဝမ်းသာတယ်ပီစီပေါ့နော်အဲ့လိုမဟုတ်ဘူးအဲ့ဒီတမိန်တွေကိုယ်တိုင်လည်းလက်ချော်ပြင်းတယ်ခင်ဗျာကိုယ်စားတယ်ပါအမေကျွန်တော်ဝယ်စားကျွန်တော်ဆက်နေပဲလျှော်တယ်အဲ့တော့အမေတယောက်တည်းဝယ်စားပဲကျွန်တော်လက်နဲ့လျှော်တာအဲ့တော့ဥမာဒီကုမအနောက်တစ်ဖက်ရှိတယ်လက်နဲ့အချိန်ဒီမှာအမေကိုအချိန်ပေးပြီးတယ်အဲ့တော့ကိုယ့်ရဲ့ငွေတယောက်အနေနဲ့ချားပြော်စရာတွေတကယ်ချင်းပေါင်းစင်နေအဲ့လိုပဲအချိန်တိတ်မပေးဘူးအမေအမေတော့ငငယ်တော့တော့တွားတယ်လေငငယ်တော့တွားတယ်စိုးတယ်ကဲတယ်ပေါ့ဒါပေမဲ့ကျွန်တော်ဒီအတိတ်တွေတခုရောက်လာလဲရှင်မှာဒါကကျွန်တော်တို့ငငယ်တော့အမေရတယ်ငယ်တယ်အမေကငယ်တော့ကျွန်တော်တို့ရဲ့ခဲကိုသူတို့တိတ်မလို့သေးဘူးအဲ့တော့ကျွန်တော်အခုအသက်အွေရလာပြီအမေရတယ်အဲ့ချိန်မှာအတက်ရွယ်တခုရပါပြီအဲ့တော့ကျွန်တော်တို့ကလည်းဒီဟာသွားဒီငယ်ပေါ်မှာသွားခဲ့လာခဲ့ပြီဆိုအခုမသွားလားဆိုသွားတယ်ဒါပေမဲ့အရင်တော့ဆယ်ကသွားအခုတစ်ခါတော့ပဲသွားတော့မယ်ဒါပေမဲ့အမေကိုပို့အချိန်ပေးဖြစ်တယ်အဲ့တော့အဲ့လိုပဲကျွန်တော်တာသမီးကအဲ့လိုပြီးပြန်စဉ်းစားပြီးလဲပေါ့ကျွန်တော်တို့လုတ်ခဲ့ပြီးသွားပြီဒါပေမဲ့ကျွန်တော်အခုမလုတ်ခဲ့သေးတာဘာရှိတယ်ကျွန်တော်တို့အမေကိုယူဆရမယ်မအမေမိဘအမေဖြစ်ဖြစ်အဖေဖြစ်ဖြစ်အဝတ်စားတွေကိုကိုယ်တိုင်လက်လေးနဲ့လျှော်ပေးမယ်ကျွန်တော်ပြောလက်နဲ့လျှော်လို့အလွန်ဆုံး15မိနစ်20မိနစ်ဒါပေမဲ့အဲ့ရဲ့အကျိုးကျေးဇူးတွေကအများကြီးရတယ်